တိုင်းသားလက်နက်ကိုင်ဖွဲ့စည်းဖြစ်တဲ့ရှမ်းပြည်တုတ်တက်ရေးပါတီ SSPP SSA အနေနဲ့လက်ရှိဖြစ်ပေါ်နေတဲ့ဆီယာနာရှင်စနစ်ဖျောက်ချရေးမှာစစ်ကောင်စီကိုတော်လှန်တိုက်ပွဲဝင်သွားမယ်အဆင့်မျိုးဆုံးဖြတ်ထားတာမရှိသေးဘူးလို့ပြောခွင့်ရဗိုလ်မှူးကြီးဆိုင်းစုကတန်လွင်တိုင်းကပြောပါတယ်မေ3ရက်နေ့ည9နာရီဝန်းကျင်မှာရှမ်းပြည်တုတ်တက်ရေးပါတီ SSPP Info ရဲ့Facebook လူမှုကွန်ရက်စာမျက်နှာကနေနိုင်ငံရေးနည်းလမ်းနဲ့အဖြေရှာမရရင်စီးရေးနည်းလမ်းနဲ့အဖြေရှာရလိမ့်မယ်လို့ SSPP SSA ဒုဥက္ကဋ္ဌကပြောဆိုကြောင်းမြန်မာဘာသာနဲ့ဖော်ပြခဲ့ပါတယ်စစ်မှန်တဲ့ပြည်ထောင်စုဒီမိုကရေစီရရှိဖို့နိုင်ငံရေးစကားဝိုင်းမှာဖြေရှာတဲ့နည်းလမ်းမရှိတော့တာကြောင့်တိုက်ပွဲဖြစ်ရတော့မယ်လို့ SSPP SSA ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးစက်ကွန်ဆိုင်ကရှမ်းပြည်တပ်မတော် SSA တီထောင်ချင်းနှစ်60ပြည့်ခန်းနာမှာထုတ်ပြောခဲ့တာပါဒါ့အပြင်စစ်ကောင်စီတွေအာဏာသိမ်းပြီးနောက်မှာမြန်မာနိုင်ငံရဲ့နိုင်ငံရေးခြေနေဟာဇပွဲဝိုင်းပေါ်ဆွေးနွေးညှိနှိုင်းဖြေရှာဖို့နည်းလမ်းတွေလုံးဝမဖြစ်နိုင်တော့တဲ့အနေအထားဖြစ်ခဲ့တယ်လို့ SSPP Info ကဖော်ပြထားပါတယ်ဒုဥက္ကဋ္ဌပြောဆိုချက်ပေါ်ဗိုလ်မှူးကြီးဆိုင်းစုက SSA နှစ်60ပြည့်အခမ်းအနားမှာရှမ်းဘာသာစကားနဲ့သမိုင်းကြောင်းတွေကိုရှင်းလင်းပြောဆိုသွားတာဖြစ်ပြီးစီရေးတွေပြင်ဆင်ကတိုက်ခိုက်မဲ့အဆင့်မျိုးမရှိသေးဘူးလို့ပြောပါတယ်။တိုက်ပွဲဝင်မှာဝင်လာအဲ့လိုမျိုးတွေပြည်ကြောင်တို့ policy လို့ပေါ့နိုင်ငံရေးဥပဒေဖွဲ့တွေကဆွံ့ဖြတ်ထားတာမရှိပါဘူးဗျ။ဒါဒီမင်းခွန်ပြောတဲ့နေရာမှာစံတီတမ်းမတော်ရဲ့သမိုင်းကြောင်းဆက်ဆက်ပြည့်ဒီကိုရှင်းလင်းဆွေးနွေးကြတာအဲ့ကွန်ပြောရတာဖြစ်ပါတယ်။ဒါဟာစီစီရတဲ့ပြင်ပြီးတော့တိုက်မယ်ခိုက်မယ်ဆိုလို့အဆင့်လေးမရှိသေးဘူးလို့ပဲကျွန်တော်ပြောချင်ပါတယ်။အဲ့လိုမျိုးရှင်းတော့ဟိုဟာပေါ့ဆုံးဖြတ်ထားတာမရှိပါဘူးပေါ့။ရှမ်းပြည်တပ်မတော် SSA တီထောင်ချင်းနှစ်60ပြည့်အခမ်းအနားကို April 24ရက်နေ့က SSPB SSA ဗဟိုဌာနချုပ်မှပြုလုပ်ခဲ့ပြီးဒုတိယဥက္ကဋ္ဌကလက်နက်ကင်လန်းစင်နဲ့တော်လှန်ရေးပြုလုပ်ရတာရှမ်းပြည်တပ်မတော်ဖွဲ့စည်းမှုတွေကိုပြောသွားတာလို့ဗိုလ်မှူးကြီးဆိုင်းစုကဆက်ပြောပါတယ်။SSPB SSA ဟာသမရဦးသိန်းစိန်အစိုးရလက်ထက်2012ခုနှစ်မှာပြည်내အဆင့်နဲ့ပြည်ထောင်စုဆင့်ဗနာမအပြည့်ရစာချုပ်တွေလက်မှတ်ရေးထိုးခဲ့ပြီး2015ခုနှစ်ကနေ2018ခုနှစ်အတွင်းဌာနချုပ်ရှိရာဝမ်ဟိုင်းဒေသကိုစစ်တပ်ကထိုးစစ်ဆင်ခဲ့ရာကြီးမားတဲ့တိုက်ပွဲတွေလည်းဖြစ်ပွားခဲ့ပါတယ်။စစ်အာဏာသိမ်းကာလမှာတော့အခြားတိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေလိုမျိုးစစ်ကောင်စီတပ်နဲ့တော်လှန်ရေးတိုက်ပွဲဆင်နွှဲခြင်းမပြုဘဲနိုင်ငံရေးပြဿနာကိုနိုင်ငံရေးစပွဲဝိုင်းပေါ်တွဲဆုံဆွေးနွေးရေးနည်းလမ်းနဲ့ဖြေရှာဖို့ကြိုးပမ်းခဲ့တာပါ။အဲ့လိုကျိုးပန်းရံမှာအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဖိတ်ခေါ်ခဲ့တဲ့ညီညာရေးဆွေးနွေးပွဲတွေကိုရှမ်းပြည်တုတ်တက်ရေးပါတီ SSPP SSA ကိုယ်စားလှယ်တချို့က၃ချိန်ထပ်မနေတက်ရောက်ဆွေးနွေးထားပါတယ်